မင်္ဂလာပါ AC ကွန်ပျူတာမှာကြိုဆိုပါရစေဒီကနေ့ကျွန်တော်မျှဝေပေးချင်တာကတော့ဒီဇာတ်လေးပေါ့နော်ဒီဇာတ်လေးရဲ့ထူးခြားတဲ့ကဒီ Facebook Instagram like အဲ့ဒီ icon လေးတွေမှာ like လေးတွေမြုပ်တတ်ပါတယ်နော် hyperlink လေးတွေပေါ့ဒါကိုဖွင့်ကြည့်ရင် keyboard ပေါ်က control နဲ့ mouse click ကိုတွန်းနေရပါတယ်ဟုတ်ကဲ့ဒီလိုနှိပ်လိုက်ရင်အဲ့ဒီမှာထည့်ထားတဲ့ link အတိုင်း internet စာမျက်နှာတစ်ခုခုကိုရောက်သွားမှာဖြစ်ပါတယ် okay စလိုက်အောင်နော်ဟုတ်ကဲ့ဒါဆိုရင်ဒီဇာတ်တစ်ချက်ကြည့်မယ်ဆိုရင်ဒီဇာတ်ဟာ column 3ခုပါတယ်ပြီးတော့ row ကကြတော့6ခုပါတယ်နော်ဟုတ်ပြီဒါဆိုရင်ပထမဆုံးကျွန်တော်တို့ဒီဇာတ်ကိုယူဖို့အတွက် file ကိုသွားမယ် file ကိုသွားပြီးတော့ဒီမှာ blank document ကိုယူမယ်ဟုတ်ပြီ blank document ကိုယူပြီးတော့ paper layout ကိုပြောင်းမယ်ပြောင်းဖို့အတွက် paper layout ကိုသွားပြီးတော့size နေရာမှာ A4 ကိုပြောင်းပြီးတော့ orientation နေရာမှာ landscape ကိုပြောင်းမယ်နော်ဒါဆိုကျွန်တော်တို့လုပ်ချင်တဲ့ paper layout ကရပ်ပြီးတော့ခုနပြောတဲ့အတိုင်းကျွန်တော်တို့ table ကကျတော့ row 6ခုရဲ့ column 3ခုရဲ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ table ထည့်မယ် table ထည့်ဖို့အတွက်ကျွန်တော်တို့ insert tab ကိုသွားမယ် insert tab ကိုသွားပြီးတော့ table ကိုတစ်ချက်နေလိုက်မယ်နော်ပြီးတော့ insert table ကိုနေမယ်နေပြီးတော့ကျွန်တော်တို့ဒီမှာ number of column နေရာမှာ column က3ခုဖြစ်တဲ့အတွက်3နေမယ်ပြီးတော့ number of rows နေရာမှာကျတော့ row က6ခုဖြစ်တဲ့အတွက်6ခုနေမယ်ပြီးတော့ဒီမှာ face column width auto တို့ဟုတ်ပြီပြီးတော့ auto face to window ကိုmatch ထားလိုက်မယ်နော်ဟုတ်ပြီပြီးတော့ okay ကိုနေမယ်ဟုတ်ပြီဒီပုံစံအတိုင်းရပြီဆိုရင်ကျွန်တော်တို့ဒီဇာတ်ကိုချဲမယ်ပေါ့နော်ဟုတ်ပြီချဲဖို့အတွက် mouse ကိုရွှေ့ပြီးတော့ဒီဇာတ်ရဲ့ညာဘက်အောက်ဒေါင်းမှာပုံနေတဲ့လက်ထောက်ခွဲဖို့ mouse တင်လိုက်ရင်ဒီလိုမျိုးနှစ်ဖက်ချော့တဲ့မြားလေးတွေ့လိမ့်မယ်နော်အဲ့ဒီနှစ်ဖက်ချော့တဲ့မြားလေးပေါ်ပြီဆိုရင် mouse ပေါ်မှာ click ကိုနှိပ်ချပြီးတော့အောက်ကိုထပ်ဆွဲချမယ်နော်ဟုတ်ပြီဒါဆိုရင်ဇာတ်ခွဲကြဲကိုရပြီဆိုရင်ကျွန်တော်တို့ကဒီမှာနာမည်တွေထည့်မယ်နာမည်ကဒီပထမဆုံး column မှာကျတော့ number ပေါ့နော်ပြီးတော့ဒုတိယ column မှာ name ပြီးတော့တတိယ column မှာကျတော့ picture link နော် P I C T U R E picture and K link ပေါ့နော်ဟုတ်ပြီပြီးတော့ number နဲ့မှာ1 2 3 4 5ပေါ့နော်ဟုတ်ပြီပြီးတော့ကျွန်တော်တို့ name နေရာမှာအစိမ့်လိုက်ဖြစ်အောင်နော် Facebook Instagram LinkedIn Twitter YouTube နော်ဆိုရရမယ်နော် Facebook ရဲ့ Instagram LinkedIn ရဲ့ Twitter ရဲ့ပြီးတော့ YouTube ရဲ့ရှိမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့စာတွေတော့ထည့်ပြီးပြီးတော့ပုတ်ထဲမဲ့ဆိုရင်ကျွန်တော်တို့ကပုတ်ထဲမဲ့segue ထဲမှာဇာတ်ရဲ့ segue ထဲမှာကဆက်ချပြီးတော့ကျွန်တော်တို့ insert ကိုသွားပြီးတော့ picture ကိုနှိပ်ပုံကကျွန်တော်တို့ရဲ့ကွန်ပျူတာထဲမှာဖြစ်တဲ့ this device ကိုနှိပ်မယ်ပြီးတော့ mouse နဲ့နှိပ်ချလိုက်မယ်ဟုတ်ပြီအဲ့ဒီမှာဆိုရင်ကျွန်တော်တို့ပထမဆုံးထဲမှာ Facebook ပြီးတော့နောက်တစ်ခုက Instagram ဟုတ်ပြီဟုတ်ကဲ့ Instagram နောက်တစ်ခုကကျတော့ LinkedIn နော် LinkedIn ဟုတ်ပြီနောက်တစ်ခုကကျတော့ Twitter insert picture ပြီးတော့ the device ပြီးတော့ Twitter ကိုယူပြီးပြီးနောက်တစ်ခုက YouTube ကဆက်ချပြီးတော့ insert picture the device ပြီးတော့ YouTube ကိုယူပြီးဟုတ်ပြီဒီမှာပုတ်တွေအားလုံးကဘက်တောင်ကိုကန်နေတယ်မယ်နော်ဟုတ်ပြီအဲ့ဒါကိုအလက်ပုံမဲ့ဆိုတော့ကျွန်တော်ကဒီဇာတ်ခွဲကို selection ပေးလိုက်မယ်နော်ဇာတ်တစ်ခုလောက် table တစ်ခုလောက် selection ပေးမယ် selection ပေးဖို့အတွက်ဒီ profile တောင်မှာနော်
လေးထောက်တုပ်လေးရှိတယ်အဲ့ဒီလေးထောက်တုပ်လေးကိုနေလိုက်ရင်ကျွန်တော်တို့ zr တစ်ခုလုံး slash ပေးပြီးတော့ slash ပေးပြီးသားဖြစ်တဲ့အတွက်ဒီအပေါ်မှာ table 2ဆိုပြီးတော့ပေါ်လာရနော် table 2ထက်မှာ table 2ကနေပြီးတော့ဒီမှာ table layout ကိုနေမယ်နေပြီးတော့ဒီမှာ alignment ဆိုတဲ့ box ငတ်ထဲမှာကျွန်တော်တို့ center align center ဆိုပြီးတော့ရှိရနော်အဲ့ဒါကိုနေပြလိုက်မယ်ဟုတ်ပြီဒါဆိုရင်ပုတ်တွေအားလုံးအလှည့်ရောက်ပြီစာရောပုတ်ရောအားလုံးအလှည့်ရောက်ပြီပေါ့နော်ဟုတ်ပြီဒီထက်ကမှပုတ်တွေကစိုက်ကြီးနေတယ်စိုက်ငဲ့ချင်တယ်ဆိုရင်ကျွန်တော်တို့ပုတ်ကိုနေမယ်နေပြီးတော့ဒီမှာ picture 2ဆိုပြီးတော့တစ်ခုထပ်ပေါ်လာနော် picture 2နေလိုက်မယ်နေရရဲ့ picture format ဆိုပြီးတော့ထပ်ပေါ်လာ picture format ထက်ကနေပြီးတော့ဒီညပဲနေပေးမှာနော် size ဆိုပြီးတော့ရှိတယ်အဲ့ဒီမှာ 0.5 ပဲထားမယ်အားလုံး0.5 0.5ပြီးတော့ 0.5 enter အပေးနောက်တစ်ခု 0.5 ဟုတ်ပြီဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ picture size လည်းပဲရသွားပြီဟုတ်ပြီဒါဆိုရင်ကျွန်တော်တို့ file size ပြောင်းမယ် file size ပြောင်းဖို့အတွက်ကျွန်တော်တို့ table တစ်ခုလုံးကို select ပေးမယ်နော်ဟုတ်ပြီ select ပေးပြီးဆိုရင် table file style ရေးပြောင်းမယ်နော် file style ကကျွန်တော်က let to bless ကိုပြောင်းမယ်ပြောင်းပြီးတော့ size ကကျွန်တော်18ထားမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ font style နဲ့ font size လည်းပြောင်းပြီးပြီဟုတ်ပြီပြီးတော့ဒီမှာ column တွေကအလုံးတူတူဖြစ်နေတယ်နော်ဟုတ်ပြီကျွန်တော် number 1 column ကိုချင်းလေးပဲထားချင်တယ်အဲ့ဒါအတွက်ကျွန်တော်တို့ဘယ်လိုပြောင်းမလဲဆိုတော့အဲ့ဒါ column ချထားတဲ့မြင်းကြောင်းပေါ်မှာကျွန်တော် mouse နဲ့တင်မယ်နော်ကျွန်တော် mouse နဲ့တင်လိုက်ပြီးဆိုရင်ဘယ်ပဲညပဲပြထားတဲ့မြင်းလေးတွေ့လိုက်မယ်အဲ့ဒီမြင်းလေးပုံနေပြီဆိုရင်ကျွန်တော်တို့ဒီမြင်းကို mouse ကနေပြီးတော့ nature ပြီးတော့ဘယ်ကိုဖြည်းဖြည်းချင်းဆွဲလိုက်နော်ဟုတ်ပြီဒါဆိုရင်ကျင်းလာပြီကိုလိုချင်တဲ့အနေထားရပြီဆိုရင် mouse ကိုလောလိုက်မယ်နော်ဟုတ်ပြီဒါတစ်ခုပြီးတော့ကြံ column တစ်ခုကတော့ကြည့်ရတာဆက်ပြနေဖြစ်တဲ့ဒီ type ပဲထားလိုက်မယ်နော်ဟုတ်ပြီအဲ့ဒီမှာပြန်ကြည့်ရင် Facebook တို့ Instagram တို့ကကြတော့ကျွန်တော်တို့အလဲရောက်နေတယ်နော်ဒီအလဲရောက်နေတဲ့နာမည်ကိုကျွန်တော်တို့ဘယ်ဘက်ကိုရွှေ့မယ်ဆိုရင်ကျွန်တော်တို့ selection ပေးမယ်ဒီနာမည်တွေကို selection ပေးပြီးတော့ layout ထက်ကတော့ align center left ကိုနှိပ်ပေးမယ်နော်ဟုတ်ပြီဒီဆိုနေလိုက်ပြီဆိုရင်သူတို့အားလုံးဘယ်ဘက်ကိုကန်သွားပြီနော်အဲ့ဒီမှာနာမည်တွေကဘယ်ဘက်ကိုကန်သွားပြီဆိုပေမဲ့ဘယ်ပင်မြင့်နဲ့အရန်ကြီးကန်နေတယ်နော်အဲ့ဒါကိုနည်းနည်းလေးပြန်ခွာမယ်ခွာဖို့အတွက်ကျွန်တော်တို့ဒီနာမည်တွေအားလုံးကို selection ပေးမယ်နော် mouse နဲ့ဖိနှိပ်ပြီးတော့ selection ပေးမယ်ပြီးရင် layout tab ထဲကိုသွားမယ်သွားပြီးတော့ဒီမှာ index ဆိုပြီးတော့ရှိလိုက်မယ်နော် paragraph group ထဲမှာအဲ့ဒီ index ဆိုတဲ့ဟာထဲမှာအပေါ်ဆုံးမှာ left ဆိုပြီးတော့ left index ကိုကျွန်တော်တို့လိုသလားပမာဏထည့်ပေးမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်နေကြည့်မယ်နော်ဟုတ်ပြီ3 4ဟုတ်ပြီနော်0.4ဆိုရင်ကြီးကောင်းသွားပြီနော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့လိုချင်တဲ့အနေထားရောက်ပြီဒါဆိုရင် table design ပြောင်းမယ်နော် table မှာအနောက်ခန်းမှာက table တစ်ခုလုံးကအယောင်နဲ့နော်အယောင်သွင်းမယ်ဆိုတော့ table ကို selection ပေးပြီးတော့ table design ကိုသွားပြီးတော့ဒီမှာ shading နော် shading မှာ table shading မှာပြီးတော့ဒီ color လေးကိုရွေးပေးမယ်ရွေးပြီးတော့စာလုံးတွေကအဖြူရောင်ဖြစ်တဲ့အတွက် table တစ်ခုလုံးကို selection ထပ်ပေးပြီးတော့ home ကိုသွားပြီးတော့ font color မှာ automatic ဖြစ်နေလိမ့်မယ်အဲ့ဒါကိုအဖြူရောင်ရွေးပေးမယ်နော်ဟုတ်ပြီဆိုရင်ဆက်ပြီးတော့ဒီမှာ table bound တွေကအဖြူရောင်နော်ဟိုဘက်မှာကြည့်ရအောင်နော်ဟုတ်ပြီဒီမှာဘောက်ခံထားတွေအားလုံးအဖြူရောင်ဆိုတော့ကျွန်တော်တို့ table ကိုအဖြူရောင်ပြပေးမယ်ဟုတ်ပြီ table ကိုလုံး selection ပေးပြီးတော့ကျွန်တော်တို့ table design ကိုသွားပြီးတော့ဒီမှာ border and shading box တက်ကိုဝင်မယ်နော်ဟုတ်ပြီဝင်ပြီးတော့
ဒီမှာ color နေရာမှာ automatic ဖြစ်နေလိမ့်မယ်နော်ဟုတ်ပြီ automatic ဖြစ်နေတယ် color ကိုနေပြီးတော့အမှကြာလာတဲ့အထက်မှာအဖြူရောင်ကိုရွေးပေးပြီးတော့ okay နဲ့အဲ့ဆိုဒီပဲအလိုဖြူရောင်ဖြစ်ပြီနော်ဟုတ်ပြီဒါဆိုရင်ဟိုဘက်တစ်ဘက်ကိုတစ်ချက်ပြသွားစင်မယ်နော်ဟုတ်ကဲ့ဒီဘက်တစ်ဘက်မှာအပေါ်စုပ်က row မှာကျတော့ column ခွဲထားတဲ့ line လေးတွေပြောင်းနေတာတတိထားမိမယ်နော်ဟုတ်ပြီအဲ့ဒီ line လေးတွေဟိုဘက်တစ်ဘက်မှာပြန်သွားဖြောင်းမယ်နော်ဒီမြင်းရဲ့ကိုဖြောင်းပေးမယ်ဆိုတော့ border pattern ကိုနေမယ်နေပြီးတော့ pen color ကိုရွေးပေးမယ် pen color နေရာမှာအဲ့ဒီ color ကိုပြန်ရွေးပေးမယ်ပြီးတော့ဒီမှာဆွဲပေးမယ်ဟုတ်ပြီ pen color ဒီ color မဟုတ်ဘူးနဲ့တွေ့ဒီ color နော်ဟုတ်ပြီဆွဲပေးမယ်ဒီလိုလေးဆွဲပေးလိုက်မယ်ဟုတ်ပြီပြီးတော့တစ်ချက်ပြန်တော့ကြည့်ရမယ်နော်ဟုတ်ပြီဒီနောက်ဆုံး column မှာလည်းပဲ line တွေပြောင်းထားရနော်ဟုတ်ပြီဒါဆိုနောက်ဆုံး column တစ်ခုလုံးလည်းပဲကျွန်တော်တို့ mouse နဲ့ click ပြီးတော့ရောက်တူနိုင်မယ်ဒါဆိုရင်ရပြီပြီးတော့အဲ့ဒီ line က line အထူနော်အထူဆိုရင်ကျွန်တော်တို့အထူဆွဲပေးရမယ်ဆွဲပေးမယ်ဆိုတော့ border style မှာ pen color မှာအဖြူရောင်ပြမယ်နော်ပြီးတော့ border က2 point ထားလိုက်မယ်နော်ပြီးတော့ဆွဲပေးလိုက်မယ်ဟုတ်ပြီဒါဆိုဖြူရောင်ပြောင်းသွားပြီဟုတ်ပြီဒါဆိုကျွန်တော်တို့ဇေယျပုတ်တော့တူဖြစ်သွားပြီနော်ဟုတ်ပြီဇေယျတူဖြစ်သွားပြီဆိုရင်လက်ချိတ်ပေးမယ်နော်လက်ချိတ်ဖို့အတွက်ကျွန်တော်တို့ home ကိုပါ sorry border pattern မှာအမှတ်ဖြုတ်ဖို့မိသွားတယ်နော်ဖြုတ်လိုက်မယ်ပိတ်ထားကိုပြန်ပြီးတော့နေလိုက်မယ်နော်ဒါဆိုရင်ခုနကပြောင်းပြီးရိုးကဆက်ဖြစ်သွားပြီဖြစ်ပြီးဆိုရင်ပုံကိုလက်ထပ်ဖို့အတွက်ပုံကို click နဲ့နေပြီး right click နဲ့ပြီးတော့အမှ leg ဆိုပြီးရှိရင်နော်အဲ့ဒီ leg ကိုနေလိုက်မယ်နေပြီးတော့ address နေမှာကျွန်တော် Facebook link လေးထည့်မယ်နော်ကျွန်တော် https ပြီးတော့ www.facebookcable.com ပြီးတော့ okay ဟုတ်ပြီပြီးတော့ Instagram ကိုနေမယ် right click ထားပြီးတော့ link ကိုနေပြီးတော့အဲ့ဒီ link ကကိုအလုံးခြေထားစရာလည်းမလိုတော့เนาะဟိုတွက်ကူးလို့လည်းရနော်ဒီမှာ Instagram ဆိုပြီးတော့ရိုက်ရှာလိုက်မယ်Instagram နော်ရှာပြီး Instagram နဲ့နေပြီးတော့ဒီအပေါ်မှာပါလာဟို mouse နဲ့ slash ပေးပြီးတော့ right click ပြီးတော့ copy ပြီးတော့ဒီမှာ right click paste ချနော်ပြီးတော့ okay ပြီးတော့နောက်တစ်ခု left hand နော် left hand မှာလည်းပဲ right click နဲ့ပြီးတော့ left ကိုနေပြီးတော့ https ပြီးတော့ www.linkedin.com ဟုတ်ပြီပြီးတော့ Twitter မှာထည့်မယ် Twitter ထည့်ပြီးတော့ right click နဲ့ပြီးတော့ left ကိုနေပြီးတော့ https www.twitter.com ပြီးတော့ enter ပြီးတော့ YouTube https www.youtube.com okay ဟုတ်ပြီဒီမှာကျွန်တော်ကဟိုနမူနာပြထားတာပေါ့နော်ကိုရဲ့ Facebook page link ဖြစ်ဖြစ် Instagram page link ဖြစ်ဖြစ်ကျွန်တော်ကညွှန်ချင်ဆိုရင်အဲ့လိုပဲဒီ link နေရာမှာအဲ့ဒီ link နေရာမှာကိုရဲ့ Facebook link ကိုထည့်လိုက်ရပြီနော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့အဲ့ဒီ link ကို friend ချိတ်တဲ့ဆိုရင်ဒီပေါ်ကို mouse နဲ့တင်မယ်ဒီမှာသူအမှားရေးပေးထားတယ်နော် control plus click to follow link ဆိုပြီးတော့ရေးပေးထားတယ်နော်အဲ့တော့ကျွန်တော်တို့ဒီ link ကို
သွားချင်ဆိုရင်ကျွန်တော်က control နဲ့ mouse နဲ့တွဲပြီးနှိပ်ပေးရမယ်နော်ဟုတ်ပြီဒါဆိုရင် keyboard ပေါ်မှာ control ကိုနှိပ်ထားမယ်ပြီးတော့ mouse ကိုရွှေ့ပြီးတော့ဒီ Facebook ရုံငယ်ကိုနှိပ်ရမယ်နော်ဟုတ်ပြီဒါဆိုရင်ပွဲလာပြီကျွန်တော် Facebook ရောက်သွားပြီနော်ဟုတ်ပြီဒါဆိုရင် Instagram ရောလက်လို့ဒါကျွန်တော်တို့စမ်းကြည့်မယ်နော်ဟုတ်ပြီ control ကိုဖိထားမယ် keyboard ပေါ်က control ကိုဖိထားမယ်ဖိထားပြီးတော့ Instagram ကိုနှိပ်မယ် mouse နဲ့ဟုတ်ပြီဒါ Instagram ရောက်ပြီနော်ဟုတ်ပြီတကယ်လို့ကျွန်တော်ကအဲ့ဒီ Facebook ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ page link page account ပဲဖြစ်ပေါ့နော်အဲ့ဒီ link ကိုထည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ page link ကိုပုံမှာကူလိုက်မယ် right click copy ကူမယ်ကူပြီးတော့ဒီမှာ mouse နဲ့နှိပ်ပြီးတော့ကျွန်တော်တို့ right click နဲ့နှိပ်ပြီးတော့ edit link ရှိရနော် edit link တင် www.facebook.com နေရာမှာကျွန်တော်တို့ခုနကူလာတဲ့ link ကို right click နဲ့ပြီးတော့ paste ပြီးတော့ okay နဲ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ keyboard ပေါ် control နှိပ်ပြီးတော့ဒီ Facebook ဆိုတဲ့ icon ကိုနှိပ်လိုက်ရင်ကျွန်တော်တို့ AC copter ကိုတစ်ခါတည်းတန်းရမှာနော်ဟုတ်ပြီအားလုံးပဲကျေးဇူးတင်ပါတယ်